Tidati te pusaya do Nibhute aku dobaye Na dekka bonyan ten khantam imita mabhi kinasi Tidati te pusaya do Nibhute aku dobaye Na dekka bonyan ten khantam imita mabhi kinasi เดดาดิเตโตตัสสะบังชีกုံโนมะเนพุติกิเลสะขะไถญญ์โดมูชะกုံปีโตอะกุตัปปะเยมีติเบกะจิจิเบยันชีโดมะมูชะกုံโตเดดาดิเตโตตัสสะบังชีเรปุคคโรโกปุสะยะโดปุโซเตปุคคโมอิเมตตะมะปิ ဤကောင်းမှုရဲ့အကျိုးဤမြရှိတယ်လို့ခေနာစီပဲသူကမြဘုံညာဘုံညာဗလံကောင်းမှုရဲ့အကျိုးကိုသက်ခါတော်ရေတချင်းကနတ်သက်ကတတ်နိုင်ခြင်းမရှိဘူးလို့သဒ္ဒနတ်လူတို့ဆရာဘုရားရှင်ကိုယ်တော်မြတ်သည်ဟောစာကရုဏာရှိရှုဟောပြတော်မူခဲ့ပါပေသတည်း Nebhute aku dhavi, Nebhuta sada, nyeng dhavi. Kare nyeng dhale saloche, kaya gan, vazi gan, mura gan, eri gandhama ye, achori, nyeng dhavi. Di achori bhajao nyeng dhavi, gansuri achori, nyeng dhavi. Era dhita gandha yama, kane kama phala, dhina khu, nyeng bhi. နောက်တစ်ခုကကြီးလေသာနဲ့ကြီးလေသာရဲ့အချိုးဘဝကိုဒုက္ခပေးဆိုတာကံနဲ့ကြီးလေပါဘယ်လိုပရိသတ်ကြီးမှတ်သွားရမှတ်သားသွားရမှာဒီကပရိသတ်ဆိုဘုရားကြီးရဲ့ဒါနှစ်မြောက် ဥပ္ပယထားတယ်နေဘူတအခုတော်ဗျနေဘူတဆိုတာငြိမ့်ပြီကာယကံဝစီကံမနောကံကံလည်းငြိမ့်တယ်ကံငြိမ့်ရင်ကံရဲ့အကျိုးတွေချုပ်ငြိမ့်အဲ့တော့ကံကံရဲ့အကျိုးချုပ်ငြိမ့်ပြီးပြီဖြစ်တဲ့ပုဂ္ဂိုလ်ဟာဘာပါဆက်ငြိမ့်တယ်လဲလို့ဆိုကြအစာတိစရာအပြာတိမရဏအဲ့ဒီဒုက္ခတွေပါငြိမ့်အဲ့ဒါကိုအခုတော်ဗျ ဘယ်ဘက်ကကြည့်ကြည့်ဘေးရမရှိဘူးအဲဒီလိုသူတော်ကောင်းပုဂ္ဂိုလ်တွေအတွက်အထိမ့်မှတစ်ခုခုပေါ့လေမေမောကြီးရဲ့မွန်ညွမဲ့တိစပြီးတော့ပူဇော်ကြမယ်ဆိုလို့ရှိရင်အဲဒီပူဇော်တဲ့ပုဂ္ဂိုလ်တွေရဲ့ပူဇော်မှုရဲ့အကျိုးကျေးဇူးဟာနတ်သက်ကဘုံညာသင်္ခါတောအိမေတ္တမပိကေနစီ ဘုရားမရေတက်လို့မရလောက်အောင်အကျိုးကြီးတယ်။ဒါမြတ်ဗုဒ္ဓတရားစကြဝေလုံးအောင်မှာနေတော့ကမိန့်သွားတဲ့စကား။ဘာကြောင့်ပြောလို့ဒါမိန့်တယ်လဲဆိုတော့ဂန္ဓာရတိုင်းရဲ့မြို့တော်တက္ကသီလာမှဗ్రాဟ္မင်းပေါ့။ယာမင်းဗ్రాဟ္မင်းဆိုလို့ရှိရင်ရှေးဟောင်း ဧရိယလူမျိုးတွေရဲ့ဘဝမှာအမြင့်ဆုံးတာဟိုက်ယာကတ်ဇာမြင့်အထက်တန်းသားတွေသူတို့ကဝိရသုံးပုံကိုလည်းပဲပိုင်ထားတဲ့အတွက်ကြောင့်မို့လို့ educate လည်းဖြစ်တယ်ပညာတတ်တယ်ဒုက္ခဒုက္ခနဲ့ သီလာမြို့ပါရှိတယ်အဲ့ဒီတက်ကသီလာဆိုတဲ့မြို့ဟာဒီကနေ့ကြီးလို့ရှိတယ်ပါကစ္စတန်နိုင်ငံရဲ့မြို့တော်အစ္စလာမ်ဘတ်ကအနောက်ကီလိုမီတာ300လောက်သွားလိုက်အဲ့ဒီတက်ရှိလာဆိုတဲ့မြို့ဟောင်းကြီးဟာအခုတွေ့ရတယ်ဒီစီ300ခန့်မှာသီရိဓုမအသောကမင်းတည်ခဲ့တဲ့ဓမ္မရာဇိကသီရိဓုဟောင်းကြီးနဲ့ ကြောင်းတိုက်အဟောင်းအမြင့်လေးရာကျော်ဝိုင်းလို့လွမ်းစရာအလျာကြီးတစ်ခုပါဂုတိရှိ
ဘယ်လိုပြန်လာခဲ့တာဒလမပြည့်တပြည့်ပဲရှိသေးတယ်အဲ့ဒီတက္ကသီလာဆိုတဲ့ဒီမျိုးဟာပညာတတ်တို့ဤစုဝေးရာဖြစ်တယ်ဂရိကပညာရှိတွေခောမကပညာရှိတွေရောမကပညာရှိတွေဇဘူရိပါကပညာရှိတွေစိတ်တိုင်းကပညာရှိတယ်ပညာရှိဘုန်းဆုံးတို့ဤစုဝေးရာမို့လို့တက္ကသီလာThe center of learning. Now, the green in Roma Vega Yagere, Joseph Yenyaha, Eri Degadi Lama, Totti Yop. For green Roma Rumaro, Joseph Sologi, Alexander the Great Olu, Mimi Viari, Nabiro, Green Lumuri Govere, who not a new Muri Yogu, Chok Shuma, Tura, Green in Roma.အဲ့ဒီပညာရည်တွေကဒီဂန္ဓာရရောက်လာတဲ့အခါဂန္ဓာရဆိုတာဒီကနေ့ပါကစ္စတန်နဲ့အာဖဂန်နစ္စတန်ဖြစ်ပါတယ်အဲ့ဒီဂန္ဓာရတို့ရောက်လာတဲ့အခါကျတော့ဟောဘာနအမျိုးမျိုးနဲ့ဘယင်းမိဖုရားအမျိုးမျိုးတွေအယုတ်ကိုထူးတဲ့ကြောက်စစ်ပညာဟာဘုရားယုတ်ထူးတဲ့အဖြစ်ကိုပြောင်းသွားတယ်ဒါကဂရိတိမလွမ်းမိုးမေမလွမ်းမိုးခင်ကအဘဂါရဲ့အဖို့စံတကုတ်အဖေဘေလူတာရတို့လည်းလွှမ်းမိုးခဲ့တဲ့နယ်မြေတွေဖြစ်လို့အဲ့ဒီပါကစ္စတန်အာဖဂန်နစ္စတန်ဖြစ်လာမဲ့ဂန္ဓာရတိုင်းပြည်ဂရိတွေကတလက်အိန္ဒိယတွေကတလက်လွှမ်းမိုးခံရတာဖြစ်လို့အင်ဒိုဂရိကာလ်ချာလို့သူတို့ပြောအဲ့ဒါကြောင့်ဘုရားရှင်တို့တွေကြီးလိုက်လို့ကြည့်အိန္ဒိယဟန်ရောဂရိဟန်ရောနှမျိုးရွှေ့ချက်တာအဲ့တော့ကျောင်းစစ်ပညာမှာထိတ်တန့်ရောက်ခဲ့တဲ့ဒီမျိုးဟာတစ္ဆသီလလို့ဒီလိုလဲခေါ်တစ္ဆသီလဒီလိုခေါ်ကြွယ်သွားခဲ့ပြီဖြစ်တဲ့မန္တကသူကမြမစာပညာရှိဆရာကြီးဦးစန်းထွန်းနဲ့ဘုန်းကြီးတို့ဆွေးနွေးတဲ့အခါမှာဆရာကဒါပြောတယ်ဆရာတော်တပည့်တော်ကြိုက်တာကတော့တစ္ဆသီလကြိုက်တယ်တစ္ဆကရွေတာစစ်တာဖုတာထွန်းတာကြောက်စစ်အတက်ကိုတစ္ဆသီလကကြောက်အဲ့ဒါကြောက်စစ်ပညာထွန်းခဲ့တဲ့အရာမို့လို့တစ္ဆသီလဖလားဆိုပြီးနေဆိုင်ကောလော်ဂျီတွေဘာသာရေးတွေဝေဒတွေထွန်းခဲ့တဲ့အရာမို့လို့တက္ကသီလအဲ့လိုပညာစုံတဲ့ဒီအရာBusy 300 gamma သီရိမအဘကမင်းကြီးကဗုဒ္ဓစ်မရှင်တွေလွတ်တဲ့သူရဲ့နောက်နှစ်ပေါင်း600လောက်အထိသုံးကမင်းဆက်ကနေစကမင်းဆက်အဲနောက်ပြီးတော့သုံးကကနေစကပြီးတော့ကံဝမင်းဆက် dynasty နောက် dynasty တခုကကိုရှန်ဒိုင်နက်စီတို့ဒိုင်နက်စီ၄ခုအကုန်လုံးကဘုရားဘာသာတွေကြီးအုပ်ချုပ်ခဲ့တဲ့ဘုရားဘာသာမင်းတွေနဲ့ပြီးတော့ဒီကနေ့ဆိုလို့ရှိရင်ကျောင်းကံဘုရားဇီရီပထုအပြူအပြစ်ပေါင်းဟာပကံလို့ပေါ့ဒီကျောင်းပြဘုရားပြည့်ဒီဟာ423နေရာဒီကနေ့ရှာလို့တွေ့နေတယ်ဒါတွေကိုကောင်းကောင်းကြီးထိထားအဲ့ဒါထိန်းထားတော့သူတို့ရဲ့ခရီးသွားလုပ်ငန်းဌာနဝန်ကြီးကဘုန်းကြီးတွေကိုအဲ့ခံတဲ့အခမ်းအနားမှာစကားနည်းနည်းပြောဆိုတော့ဘုန်းကြီးတို့ပြောတယ်အဲ့ဒီစကားဟာဒီကနေ့လည်းပဲမိဂဝတိစောပြားကြီးရဲ့ဒီ Memorial Day မှာဘုန်းကြီးတို့ဒါကိုပဲပြောတယ်လို့ပဲမှတ်ပါနော် The preservation of a national heritage နိုင်ငံသားအလုံးပိုင်တဲ့အမွေးဆိုင်ပစ္စည်းဒီကဝရီဆရာတော်ဆိုတာလူတစုတည်းပိုင်တာမဟုတ်ဘူးတနေငံလုံးကပိုင်အဲ့လိုနိုင်ငံချက်တည်ဆောင်သာသနာချက်တည်ဆောင်ပုဂ္ဂိုလ်ကြီးတွေဟာဒါ National Heritage အဲ့လို National Heritage ဆိုတဲ့အမျိုးသားအမွေခံပစ္စည်းတွေကို Preservation ဒိန်းဒိန်းဆောက်ရှောက်ခြင်းဟာ Preservation of a National Valueအင်္ဂါသာအလုံးရဲ့တံပိုးကိုထိန်းနေတယ်။ဒီနေ့နှစ်မြောက်
လွန်ဆွတ်တတ်တာဘွယ်အခန္ဓာနေ့မှာအလုံးကိုဘုန်းကြီးတို့ကဒီစကားနဲ့အကုန်ပြုပါတယ်။ကျောင်းသားကြီးတွေမပြောင်းမပြောင်းအောင်ထင်ရမယ်။စေတီတော်တွေတည်ဆောက်ရေးအမတ်တရဓာတ်တော်တွေတည်ဆောက်ရေးအမတ်တရရုပ်ထုတော်တွေထုလို့အမတ်တရအေးမေမိုရီယံမုန်းညွမဲ့လေးကိုဒီလိုလုံးချရတာကိုဘုန်းကြီးတို့ကတော့ဒီလိုပြောချင်ပါတယ် Preservation Sovereignty and Heritage အဲ့ဒါဘာဖြစ်လဲ is Preservation of National Value လူမျိုးတွေရဲ့ဂုဏ်သိက္ခာ National Dignity လူမျိုးတွေရဲ့တန်ဖိုး National Value ကိုဒါဒီကနေ့ထိသိမ်းကြတာပါပဲလို့အဲ့ဒီလုံငန်းကိုတန်ဖိုးထားတတ်တဲ့ဒီတရားဓမ္မအားလုံးကိုဘုန်းကြီးတို့ဒီကနေ့အလေးနဲ့ကောင်းဆယ်ချွေလိုက်လုပ်ပါခန္ဓာအတ္တကမင်းတရားကြီးရဲ့ရုပ်ထုမရှိပါဘူးအတ္တကမင်းတရားရဲ့ဂျေဇုနဲ့သူတို့ဘုရားဘာသာဖြစ်ခဲ့ရနောက်ဒိုင်နက်စတီ၄ခုနေ့တစ်ထောင်နီးပါအားလုံးဘုရားဘာသာဖြစ်ခဲ့ဆယ်နှစ်ရာစု AD မှာอิสลามဝင်သွားတာအဲ့ဒီရှေ့ဘက်ကတောက်လျှောက် Buddhist country ဒါကြောင့်ကန္တာရကိုဘုန်းကြီးတို့ကပြောမလဲဆို The Kingdom of Buddhism လို့ဘုန်းကြီးတို့ကဒီလိုပြောပါတယ်အဲ့ဒါအဲ့ဒီကန္တာရအတိုင်းတက္ကသီလာကဘုန်းကဘုန်းကြီးပြောထားတယ်ဘုန်းတော်ကြီးသင်္ခသုသာတက္ခသီလာမှာပညာသင်ထားတယ်သိတတ်တယ်သိဆုံးတယ်ဒါပေမဲ့တက္ခသီလာကဟိုအိန္ဒိယပြည်ရဲ့အနောက်မြောက်ထဲမှာရောက်နေတော့အိန္ဒိယပြည်ထဲမှာလည်းပဲပညာထက်တည်သိဆုံးတဲ့မြို့ကြီးတစ်မြို့ရှိတယ်အင်္ဂလန်မှာအောက်ဖို့ဆိုတာလို့အမေရိကန်မှာယေးလ်ဆိုတာလို့အိန္ဒိယမှာလည်းပဲပညာထက်တည်ရဲ့စုဝေးတဲ့မြို့ဟာဗာရာဏစီအဲ့ဒါတက္ကသီလကတထေသပညာဓာတ်သာသင်္ခပုဏ္ဏရဲ့သသူတိမဆိုတဲ့ပါကလေးဟာဘေးချုပ်ဗရဏသီအိန္ဒိယသဘူရိပါသောပညာသင်အောင်မေဆိုတော့ဗရဏသီနဲ့အဲ့ဒီတက္ကသီလဟာဒီကနေ့အနေနဲ့လည်းရှိရင်မိုင်2000နီးပါးဝေးအဲ့ဒါသွားတယ်ဗရဏသီရောက်တယ်ဘုရားမပွင့်တဲ့ခေတ်ဆိုတော့ပြေးသားကြီးပိစေကဗုဒ္ဓရီရှိကြတယ်အဲ့တော့ဒီကြီးတက္ကသီလာလို့မဟုတ်ရင်ဒီကနေ့လို့ပြောတော့ပါပါလေပါကစ္စတန်ကတထေသာတယောက်ဟာဗာရဏသီရောက်တော့နေရာရှိရတဲ့ချင်းကချင်းကလို့ပညာသင်ရင်းသင်ရင်းနဲ့မိဂရဝုံသွားလိုက်တော့ပိစေကဗုဒ္ဓရီတွေ့အဲ့ဒီဘက်မှာပိစေကဗုဒ္ဓရီရဲ့အသွင်းအပြင်အမှုအရာပေါ်လေ after appearance very serenity သိပြီးတော့ငြိမ့်တာပဲအဲ့ဒီအလွန်ငြိမ့်နေတဲ့အသွင်းအပြင်ကိုကြည့်ပြီးတော့သူကစိတ်ထဲမှာသိကြည့်လို့ကန္တာရတိုင်းသားသုတိမတက္ကသိုလ်ချောင်းသားပိစကဗုဒ္ဓရေတံချင်းကလို့မေးတယ်ရှင်တရားတို့တလောကကြီးလုံးဟာတလှုပ်လှုပ်ပဲသမင်ကိုမုတ်ဆိုးတွေဝိုင်းလိုက်တဲ့အခါမှာကြောက်လွန်းလို့သမင်ဟာထိတ်ထိတ်လန့်လန့်နဲ့ပြေးနေသလိုပဲကဘာရှိတဲ့လူတွေဟာအဲ့ဒီလိုတုံ့လှုပ်ချောက်ချားနေတယ် The whole one is unstable ဘဘောလောကပကံပြီးတော့အဲ့ဒါကြောင့်တပည့်တော်ကြီးအမြင်မှာရှင်ဘုရားတို့တွေကြည့်ရတာငြိမ့်လိုက်တာငြိမ့်လိုက်တာအဲ့ဒါဆိုလို့ရှိရင် how to establish the stability of the life ဘဝတည်ငြိမ်မှုကိုဘယ်လိုဆောက်ရရင်ကောင်းမလဲအဲ့ဒါအတွက် technology ရှိရင်ပြေးပါဆိုတော့ပြည့်စေကဗုဒ္ဓတွေကအဲ့ဒီတက္ကသိုလ်ကျောင်းသားကိုဗာပြောလေအေးဘဝရဲ့ငြိမ်းချမ်းမှုတည်ဆောက်တဲ့မိတို့မှာအပြည့်စုံရှိတယ်။ဒါပေမဲ့မင်းဒီတဲ့မပေးနိုင်ဘူး။ခေါင်းရိပ်တို့လိုသင်္ကန်းဝင်။ဒကာကြီးတွေမလိုပါဘူး။ဘဝတည်ငြိမ်မှုအတွက်မလိုကြ။တကယ်တည်ဆောက်မယ်ဆိုရင်ခုဘုန်းကြီးကဆောက်ပေးဖို့စဉ်းစားပါဗျာ။
တကမကြီးတွေလည်းပါနော်ဘဝရဲ့တည်ငြိမ်မှုနော် stability of the life the peace of life အဲ့ဒါတည်ဆောက်တဲ့နည်းပညာ technology ရှိသလားဆိုတော့ရှိတယ်အဲ့ဒါဆိုသင်ပြီးခေါင်းကြီးပါသင်္ကန်းဝဘရမယ်ဆိုတော့တက္ကသိုလ်ချောင်းသားစိတ်မပါဘူးပညာတစ်ခုရရင်နာနဲ့သင်္ကန်းဝယ်လိုက်ရမိကြတော့အဲ့တော့ပြည့်စုံကဗုဒ္ဓတွေကဘာပေးမလဲဆိုရင်အလိုသိပါတယ်ကမ္မထမ်းပေးမှာပေါ့နော်အဲ့ဒါကြောင့် meditation ဆိုတာဘာလုပ်တာလဲလို့မေးရင် a technique how to establish a peace and stability of the life ဘဝရဲ့တည်ငြိမ်မှုနဲ့ငြိမ်းချမ်းမှုကိုတည်ဆောက်တဲ့ဤဟာ meditation အဲ့ဒါသူတိမဆိုတဲ့ပုံနာကလေးဟာမိဂရဟုံမှာအဲ့ဒီဤကိုအပြည့်စုံသင်တော့ဘာဖြစ်လဲသိစေကဗုဒ္ဓဖြစ်တာတကယ်လို့ကျောင်းသားပညာအထွတ်ထိပ်ရောက်ပါအဲ့တော့ပြညာထွတ်ထိပ်ရောက်ပြီးဒီပိဿကဗုဒ္ဓဖြစ်ပြီးတော့ဒီမိဂရဟုံမှာပဲပိဿကဗုဒ္ဓတွေနဲ့အတူတူနေနေတာတော့သူတို့ဆန်းဆန်းတခုသူ့ပါကံပါလာတာကအပ္ပာယုကသံဝတ္တနိကကံတဲ့ဒါပါလာတယ်ဘုရားတော်အတ္တကတာမှာပြောတယ်အပ္ပာယုကသံဝတ္တနိကဆိုတော့အသက်ကိုတူစီတဲ့ကံသမျိုးတို့မှာရှိအသက်ရှိစေတဲ့ကံမရှိဘူးအဲ့တော့ဒီကနေ့ဒီနေရာမှာဘုန်းကြီးတို့ကအသက်တူချောင်းနဲ့အသက်ရှိချောင်းနေဆက်ဟောနေဖို့မဟုတ် memory ကိုပဲပြောအဲ့တော့အသက်ကိုတူစေတဲ့ကံကပါလာတဲ့အတွေ့သိစိကဗုဒ္ဓဖြစ်ပြီးတော့နောက်မှာသိစိကဗုဒ္ဓအနေနဲ့အသက်ရှိရှိနေမသွားဘူးအဲ့တော့သက်ရှိချောင်းကဘာတွေလဲအသက်တူချောင်းကဘာတွေလဲတူတူလေးတစ်လုံးနဲ့ပြောရင်သစ်တဲ့ဆိုင်ချင်းသည်သက်ရှိတယ်ဥရကလှမ်းတဲ့ပပဆက်တဲ့သစ်ပင်ကိုခုတ်ဖြတ်ဖြစ်စည်းခြင်းသည်အသက်တူတယ်လို့ဒီလိုတွေ့ရအဲ့တော့ပဲဆိုကြတယ်မှာသက်တူစီတဲ့ကံပါလာလို့တဲ့မရခင်ပြိဋိဘံပြုပါတယ်ပြိဋိဘံပြုပြီးပြီလဲဆိုရောအာသူရဲ့ယောဂလမင်းသိန်းကျူမိဂရဟုံးမှာဘသူတွေမင်းသိန်းကျူတယ်လေလူတွေမဟုတ်ဣသိကဗုဒ္ဓတွေကသူတို့ရဲ့သရေသုံးပေါ်ဣသိကဗုဒ္ဓလေးတစ်ပါးရဲ့ယောဂလကိုဝိုင်းပြီးတော့မင်းသိန်းကျူကြအဲ့တော့ဘဘလို့ဒီကနေ့အနေထားလို့စဉ်းစားကြည့်ဒကာဓမ္မတွေမင်းဆိုရာဇာတိရဲ့အကူကြီးအထောက်ပံ့လုံးဝမပါဘဲနဲ့ဘုန်းကြီးတစ်ပါးရဲ့ယုတ်ကလာကိုဘုန်းကြီးချင်းချင်းမင်းသိန်းကျူတဲ့သဘောမျိုးလေးဖြစ်သွားတယ်နော် very simple and very humble ဒီရဲ့ဇာပနာကဘာမှမကြီးချင်လိုက်ဒါပဲသိကြီးချင်သွားတာကခုဘုရားပြန်ပြောတော့သိကြီးချင်သွားယုတ်ကလာမင်းသိန်းကျူပြည့်စုံဗုဒ္ဓချင်းချင်းပဲကျွင်းကျန်တဲ့အယုဒ္ဓအဲ့ဒီမိဂရာဘုံမှာထူပါကလေးတစ်ခုတင်လိုက်ကြတယ်စေတနာတော့ထူပါပဲခေါ်သူသီမသတိစေရဗုဒ္ဓသာဓာတုယောဓာတုယောထူပံအကန့်သူထူပါဆိုတဲ့စာလုံးဟာထူပါဆိုတာမို့မို့မောက်မောက်ဟိုးရှိခက်ကဗမာတွေမြေအိုးတဲ့ထမင်းချက်တဲ့ခက်ကအပေါ်ကဖုံးတဲ့စလုံးမုံလေးဟာဒီလိုကုန်းကုန်းမောက်မောက်လေးအထဲမှာအခွက်ကလေးသမင်းရေငှက်ပြီးတော့ဆန်းကိုသမင်းနှက်တော့မယ်ဆိုတဲ့အချိန်မှာသမင်းအိုးလေးကိုစောက်ထိုးလေးလွတ်လိုက်ပြီးဒီလိုလေးစောက်လိုက်တယ်နော်။အော်မြန်မာ traditional ကားစားတယ်။ rice cooker လည်းဝင်လာအကုန်လုံးပျောက်ကုန်။နော်။အဲ့တော့တစ်ခုခုက replacement လုပ်လိုက်ရှိဟိုတစ်ခုခုကဘာဖြစ်လဲ disappear ဖြစ်သွားကောင်းတာမကောင်းတာဒါစဉ်းစားကြဖို့ပဲเนาะဘုံပြောတတ်တဲ့ချင်းဟာကောင်းတာတွေလည်းများကြီးပဲဒါမဲ့သူပါကိုသမင်းဥပေါင်းလိုပဲလို့ပြောရင်ရန်ကုန်သူတွေနားမလည်အဲဒါကြောင့်ဒီအိုးကလေးလုံးလုံးကလေးသမင်းအိုးမှာဖုံးတဲ့ဆလောင်းမုံလေးကကျွန်တော်မောက်မှာအပေါ်မှာအခွက်ကလေးနဲ့လက်ကင်စရာ
အဲ့ဒီအခွက်ကလေးအပေါ်ထဲမှာမယ်ရေလေးတောင်ထည့်ထားလို့ရတယ်။ဒါမဲ့နှက်တဲ့အခါအထက်အောက်နှမ်းမြတာကအပူအေးညီးဖို့အဲ့တော့သောက်တုံးလေးချချစောင့်ပြီးတော့မှနှက်တာရေလေးဆန်ကပွားလဲလာအပေါ်ကဒီထွန်ပေါက်နေတဲ့အဖုံးလေးဟာဘာဖြစ်ဆန်ကိုဒီထဲမှာထည့်ပြီးတော့စောင့်ပေးလိုက်တဲ့ကြောင့်မိုးရိုက်သလိုဖြစ်သွားတာဆန်လေးကမီးနဲ့နှက်လို့ပွားလဲလာဆလုံးပုတ်ဆက်ဖွင့်လိုက်သမင်းလေးကမဖြစ်သမင်းဦးရံမကြီးတွေမဖြစ်ဖောင်းကိုခင်ဗျားတို့ rice cooker ကသမင်းဦးမဖြစ်ပြားလားဩသာရကြရင်လည်း rice cooker နဲ့ချဲပေါ့ဗျာခြေဟောင်းမူလေးနဲ့သမင်းဦးဖောင်းလေးကြရင်လည်းမြေအိုးလေးနဲ့ပြန်ချဲကြပေါ့ဗျာဒီတော့ဘုန်းကြီးကြီးကပြောတယ်မြေအိုးနဲ့ချဲတာတိတ်စားကောင်းကွာဆရာတော်ဘာပြောလို့ကောင်းမွေးလေกว่าပြောเนาะမြေသိန်းနဲ့လေเนาะဒါရှိလူကြီးပရိသတ်စကိုင်းရှိရင်သာဆိုတော်ကြီးတက်တော်80 90တက်ရเนาะမနေ့စောစောအဲ့ဒီရှင်သာတိုက်အနီးနာကမြို့တိဆွမ်းခံကြွတယ်နောက်ကကိုရင်နဲ့ဦးစင်းနေလက်ရဘာလို့ကြွတာလဲမေးတော့ဟောဒီခြေဘွားဖနတ်ဒီစီချီအိတ်ဒီစော့ဒါဒီမှာယထာဒီမှာလေးမြန်ဒီပေါ်မှာကျောင်းပေါ်မှာကြီးနေနေရခြေပေါ်ကမြေကြီးနဲ့မထီရတာကြာပြီกว่าလေပြောတယ်အဲ့ဒါကြောင့်မြေကြီးလေးနဲ့ထီရအောင်လို့ငါထွက်ပြီးဆောင်းခါလာခြေပေါ်နဲ့မြေကြီးနဲ့ထီရင်ကျမ်းပါလေဒါအာနာဘန်ရှင်းသာဆိုကြီးပြောသွားတယ်အဲ့ဒါအနောက်တိုင်းကလူတွေခြေတော့တစ်ခုလုံးချစ်ချစ်ပါအောင်ထုတ်ထားတာဘယ်လုံးမလဲလို့ဆိုတော့ပါပါတော့ရုပ်စရီးကြီးလေအာပါတော့ဒါတော့သူတို့အကျင့်နဲ့သူတို့ပေါ်ကွာတော့သူတို့ကထုတ်ထားမှမကောင်းတဲ့တောင်းတော့ဒါကြတဲ့ဟင်းလင်းမြင်ကြီးလောက်တာကိုယ်အထက်ပိုင်းလည်းပဲဗလာကျင်းတယ်အနောက်ကလူတွေဟာခြေတော့ကြမှာချစ်ချစ်ပေါအောင်ထုတ်တယ်အဲ့ဒါလည်းပြောသေးတယ်နော်အဲ့ဒါဒီ East and West ပေါ့နော်ဒီ tradition တွေကမ်းချာတွေဟာဒီကွာနေတဲ့ကိစ္စအဲ့ဒါကိုအလဲကောင်ကဆွဲညှိဖို့ရ bridge ပေါ်ဒီတရားမရှိဘူးဤဘုဘလို့အဲ့တော့ဘုန်းကြီးတို့သူတို့ကာချာကိုလက်ရရင်ကောင်းမလားလို့စိတ်မကူးနဲ့နော်ဘာဖြစ်ကုန်လဲဆိုလို့ရှိရင်တပြေးတပြေး wine life တည်းလို့ဖြစ်ကုန်မယ်အဲ့ဒါစဉ်းစားတာပရိသတ်ကလည်းလူကြီးတွေရှိသကူအလုံးထိုင်နေကြတယ်လေကြီးလိုက်ပါအဲဆူလို့ဒုနာလို့မထိုင်နိုင်တဲ့တကကြီးသာတင်မလင်ကိုထိုင်လာ။ကျန်တဲ့တွေအကုန်လုံးဒုတော့။အနောက်တိုင်းကလူတွေဒုတော့ကတော့မထိုင်။နော်။ဒုတော့လို့မထိုင်။လက်ဥချဖို့လည်းခက်တယ်။ကလထိုင်နေမှထိုင်တယ်။အဲ့တော့ဘုန်းကြီးတို့ဘုရားဘာသာဓလိထုံးစာသူသဖြင့်အရှိတိုင်းရဲ့ဒီဓလိထုံးစာအရာ respect ပေါ်တယ်။အယုဒေပိဆိုတဲ့ကိစ္စမှာကျေးဇူးကိုငယ်သူကယုဒေဖို့ရန်နေရမှာထိုင်မယ်။ပြီးတော့ဒုတုံမဲ့လက်အုပ်ချင်ဒါ Eastern culture အနောက်တိုင်းမှာအဲ့ဒါလုံးဝမရှိဘူးအလုံးတန်းတူပဲဒီလိုသွားတယ်အဖေနဲ့သားသမီးနဲ့တူတူပဲသူကဒီလိုရှိလာတယ်အဲ့ဒါကြောင့်ဘုန်းကြီးတို့ရှေ့တိန်းသားတွေဗုဒ္ဓပက္ခမှာကြီးပင်ပြီးတော့လူဖြစ်ရတာကံကောင်းနေတဲ့နော်ဒီဖြစ်စီရဲ့ကမ်းခြားကလည်းပဲမေတ္တာကမ်းခြားကိုအများကြီးသူကထောက်ကူပြုကဲကောင်းပြီခုနကဘာပြောတာလဲဘယ်ရောက်ပါဘယ်ရောက်မှမသိဘူးလားဟမ်ထူပါနော်ထူပါဆိုတာဘာလဲသမင်းဦးဖောက်တက္ကမကြီးတွေတက္ကမကြီးတွေထူပါဆိုတာဇာတိုင်းကတောင်းမှုတော့ဘုရားကြီးကိုကြည့်ပါနော်အဲ့ဒါထူပါအဲ့ဒီဒုပါဆိုတဲ့ဓမင်းဦးလို့ဖောင်းပေါင်းလေးတဲ့ဘောမမအဲ့ဒီလုံးလုံးအဝန်းကြီးရဲ့ဘောမမ၄တောင်တိုက်ကလေးတဲ့အဲ့ဒီ၄တောင်တိုက်ကလေးကိုတော့ဘုန်းကြီးတို့ဝိသုကပညာမှာခေါ်တာဟမိကခေါ်တယ်ဟမိကကာကြီးကိုရပလက်နဲ့ဟမိယလို့လည်းခေါ်လို့ရ၄တောင်တိုက်အဲ့ဒီထဲမှာဓာတ်တော်ထပ်လာဒါရှိဟောမူလေးအကြောင်းကိုလည်းပါပါပြောပြတယ်။ဟုတ်ကပါလေ။သ
ထုပသဘင်ဥပဘာမလုံးလုံးကြီးအပေါ်မှာပါတယ်လေ၄တောင်တိုက်အဲ၄တောင်တိုက်ကဘာလို့ခေါ်လဲဓာတ်တော်ဌာပနာပဲတဲ့အဲ့ဒါကိုပြီးဝကျွန်းရောက်တော့ဓာတုဘဘလို့ခေါ်တယ်အရှောကလက်ထက်မှာထုပါပေါင်း74တောင်တကယ်ဘူးတယ်ဇီရီပေါင်း74တောင်ဆိုတာထုပါရီကြီးပဲဒါပေမဲ့အဲ့ဒီ74တောင်သောဇီရီတွေဘယ်နှစုကြံသေးလဲကြီးကြီးပုံဘယ်လိုလုပ်ရှာရှိတော့ကုန်ပုံစံမပြက်ကြံနေတာမဟာရထပြည်နဲ့အိန္ဒိယနဲ့တောင်ပိုင်းမှာဆန်ချီတစ်ခုပဲရှိတယ်။ဟိုတက်ကတက်ရှိလန်ကအသောကစီရီကြီးနဲ့ပြုံကြနေ။ဥပ္ပုံကြီးနဲ့မြက်ပြီးဒါပဲတွေ့ရတယ်။ထုပပုံမပေါ်တော့အဲဒါကြောင့်အရေးကြီးတဲ့ကိစ္စတခုကဒီကနေ့မှာအလုံးသတိပြုကြဖို့ကနေ့တည်ကြာကုန်ပြီဆိုလို့ရှိရင် national dignity and national value เนาะအဲ့ဒီငွေချက်ကိုလူတွေကမေ့ပြီးတော့အဲ့ဒီအသိမှတ် memory တွေကိုလည်းပဲပါဖြစ်တယ်ပြုပြင်ထိန်းသိမ်းဖို့မေ့ကုန်ကြသတိနာအသောကဆိုပြီးတော့သမိုင်းစာအုပ်တွေကရောနှုတ်ကရောအာသွန်ပြီးတော့ပြောကြရေးကြပြီးမြဲသူစီရီတွေကိုပြန်ဖော်မဲ့လူမရှိဘူးအဲ့တော့မိဂရာကမထူပါတယ်လေအဘောကဓာတုကပဓာတော်တိုက်ဆောက်တယ်ဓာတော်တိုက်ကလေးဆောက်ပြီးမှ၄တောင်တိုက်ကလေးပေါ်မှာကြောက်တန်လေးထောင်လိုက်တယ်ကြောက်တန်လေးပေါ်မှာကြောက်ချက်ကလေး၃ချက်အဝိုင်းလေးသဘောလေးတွေလို့အဲ့ဒါပါလဲဆိုကြောက်ထီးတဲ့နော်ကိုရပိုင်းအတွင်းမှာနော်ဟိုဂျန်နယ်မဂ္ဂဇင်းတချို့မှာဘုန်းကြီးတို့ကန္တာရဆောင်းပါလေးရေးထားတယ်ပါလာတယ်ပုံလေးတွေကိုကြည့်ကြည့်ရခြေဟောင်းထူပါပုံလေးဟာအခြေခံ၃ချက်ပါလေတိတ်ကအောက်ဆုံးပါလေပြိဿယထူပါသမင်းဥပအဲ့ဒီပုံမှာပါဆောက်ဓာတုကပ၄တောင်တိုက်အဲ့ဒီပုံမှာမှခီးတယ်ဒီကပါသေးတယ်ကြောက်ခီးကြောက်ပြားကြီးတွေတင်ထားတာ30ရှိမယ်50ရှိမယ်80ရှိမယ်90ရှိအရာယသုစီမသပစ္စေကဗုဒ္ဓသာသုစီမပစ္စေကဗုဒ္ဓယတတုယောတတော်တော်ကိုမိဂရာယေမိဂရာယုံသောပေါင်းစုံနေတော်ရကုန်မှထူပါကံသူစေတီတယ်လိုက်ကြပြီ။ဟောကန္တာရကလာခဲ့တဲ့တက္ကသိုလ်ချောင်းသားပစ္စေကဗုဒ္ဓဖြစ်ပြီးပရိနိဗ္ဗာန်ဆံကျဲကျန်တဲ့အယုဒ္ဓတေကိုပါတဲ့ထူပါစေတီလေးမိဂရာကုန်မှတယ်လိုက်တယ်။ဘုရားမပွင့်ဘူးနေ့ထောင်နဲ့တောင်းနဲ့ရှိပြီးတော့ဘယ်တော့ကြာမယ်မပြောနိုင်ဘူး။ဒါဆိုဘုရားကအဲ့ဒီအကြောင်းအရာကိုညာသူကျော်ဝေလုံးဝမှာသံဃာတော်တွေကိုပြန်ပြောတာ။ဘုဇာရဟေဘုဇယတော်ဗုဒ္ဓယတိဝသာဝကေပပိသသမတိတ်ကံတေဒိဏသောကပရိဒဝေပူဇာရဟပုဂ္ဂိုလ်ဆိုရာဟာဗုဒ္ဓယတိဝသာဝကေပိစေကဗုဒ္ဓသုံးမျိုးပူဇာရဟဒီစလုံးကိုเนาะမှတ်တာပူဇော်တိုက်တဲ့ပုဂ္ဂိုလ်အဲဒီပုဂ္ဂိုလ်ဟာတိဗုဒ္ဓလည်းဖြစ်မယ်နှစ်ကပိစေကဗုဒ္ဓလည်းဖြစ်မယ်သုံးကသာဝကဗုဒ္ဓလည်းဖြစ်မယ်ဘာလို့ပြောရင်တော့ဘယပစ္စည်းကဗုဒ္ဓယဟန္တာပေါ့နော်အဲ့ဒါကိုဗုဒ္ဓပစ္စည်းကဗုဒ္ဓသာဝကဗုဒ္ဓသုံးမျိုးတစ်မျိုးမျိုးပဲအဲ့ဒီပုဂ္ဂိုလ်တွေကိုဘာကြောင့်ပူဇာရဟပူဇော်တဲ့တယ်လို့ပြောမလဲဆိုလို့ရှိရင်ပပိသသဗ္ဗတိတ်ကံတိပပိသတရားတွေကိုလွန်မြောက်တော်မူကြကုန်ပြီဝိဒ္ဓယေဘာတွေကိုလွန်မြောက်ပြီးပြီပပိသတရားဘိသာကြီးပါတယ်လေပပိသဆိုတာတန်တရာချဲ့တဲ့တရားဒုက္ခကိုချဲ့တဲ့တရားကိုပပိသတရားတန်တရာမှာဒုက္ခတွေကိုဘယ်သူချဲ့တယ်လဲအဝိဇ္ဇာရဲ့သဏ္ဍာန်ရဲ့ဒိဋ္ဌိပဲဘာရပါ့ရဲ့အဲဘိသာကြီးပြင်လိုက်တဏ္ဍာရဲ့မာနရဲ့ဒိဋ္ဌိနော်ပြန်ပြောတဏ္ဍာထူတဲ့ပုဂ္ဂိုလ်လေတန်တရာချက်တာ
မာနကြီးတဲ့ပုဂ္ဂိုလ်လေးပဲသူဒုက္ခသူချက်တာဒိဋ္ဌိအမြင်မှအယူမှရှိတဲ့ပုဂ္ဂိုလ်လေးပဲသူမလုံနေတာသူဒုက္ခကိုသူချက်အဲ့တော့ဘဝရဲ့ဒုက္ခကိုချက်တဲ့ပုဂ္ဂိုလ်တွေဟာတဏှာထူတဲ့ပုဂ္ဂိုလ်တွေမာနထူတဲ့ပုဂ္ဂိုလ်တွေဒိဋ္ဌိအားကြီးတဲ့ပုဂ္ဂိုလ်တွေဟာဘဝသန္တရာမှာမလွတ်ကြဒုက္ခချက်နေကြတာဩအဲ့ဒါကိုစာလုံးပြောတော့ပါတယ်လေပပင်စသမားတွေတဲ့နော်အမြင်မှယူမှရှိတဲ့ပုဂ္ဂိုလ်တွေဒုက္ခကိုချက်လိုက်ပဲပြီးတော့မာနထူတဲ့ပုဂ္ဂိုလ်တွေကိုဘာကိုချက်ပလဲဒုက္ခကိုချက်လိုက်မယ်ဟောနောက်ပြီးတော့တတ်မဲ့ခြင်းဆွဲမဲ့ခြင်းတဏှာရာခလွန်ကလေးတဲ့ပုဂ္ဂိုလ်လည်းဘာချက်ဒုက္ခချက်အဲ့ဒီတရား၃ပါးကိုအကျဉ်းမဲ့ပယ်ပြီးပြီဆိုတဲ့ပုဂ္ဂိုလ်ဟာပူဇာရဟသူဟာပူဇော်တတ်တယ်ဒါလို့ပြောအနမနာဒိဋ္ဌိကိုပယ်ပြီးပြီသံသရာချက်ထွန်းတဲ့တရားတွေကိုချုံပြီးပြီပေါ့အဲလိုပုဂ္ဂိုလ်တွေဟာဘာဖြစ်ဟာပူဇော်တတ်တဲ့ပုဂ္ဂိုလ်တွေပဲအရိယပြည်သိနေကပါရီရောက်တော့ကနပိုလီယံရဲ့ဗိမာန်ကြီးသွက်ချစ်ရောမရောက်တော့ကလည်းအလက်ဇန်းဒါသဂရိတ်နော်အာကြောက်ရွံ့ကြီးကြီးအဲ့တော့ဘုန်းကြီးတို့ကိုလိုက်ပို့တဲ့လူတယောက်ကိုဘုန်းကြီးပြောတယ်အဲ့လူကလည်းခပ်ပေါ်မဲ့လင်းလင်းဆိုပြောတဲ့ဟေးနပိုလီယံကလောက်ထိုင်တာအထိတ်မှကြီးကြီးပဲအလက်ဇန္ဒားသဂရိတ်လောက်ထားတာကြီးကြီးပဲထိတ်မှကြီးဘယ်အဲ့ဓာတွေခလုံးမြင်လဲအာကြောက်ကြတော့ဗျာတဲ့အဲ့ဓာကြီးကြီးမြင်ရရင်တိတ်ကြောက်တာလေသူကဥကိုမတိုက်ချင်ဘူးဘာဖြစ်လို့လဲသူတို့သမိုင်းတွေကိုဖတ်ကြည့်နေသမိုင်းမှာသိပြီးတော့လူတတ်တဲ့လူတွေပဲသိတတ်တဲ့ပုဂ္ဂိုလ်ကြီးတွေညာဆိုရင်ဆိုတော့မပြတ်နေစိတ်ရင်းစိတ်ချင်းရဲ့အပြည့်အနာစာတွေကိုမတန်းတင်ထားတာအဲ့ဒါဆိုဒီပုဂ္ဂိုလ်ကြီးတွေရဲ့ရုပ်တုတွေဗိမာန်နေလာရောက်ရင်သူကတော့ချက်သိထထလာတယ်ဗျာဘုန်းကြီးတို့လိုက်ပို့တဲ့ guide လုပ်တဲ့ပုဂ္ဂိုလ်ကဒီလိုပြောအဲ့တော့ခုဘုရားမိန်တော်မူတဲ့နေရာမှာတော့တိပရိသမှတ်လိုက်သံသရာဒုက္ခချဲတဲ့ဘာတရားပပင်းစတရားကိုလွန်မြောက်ပြီးပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာပူဇော်ရပြီသူတက် memory လုတ်လို့ရလုတ်ကောင်းဒိဏသောကပရိဒဝေသောကပရိဒီဝါကိုလွန်မြောက်ပြီးပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ရဲ့အတွက်ဘာလို့ memory လော့ဒိဏသောကပရိတဝေတေတာတိသေပူဇာတော်နေဘူးတေအကုတော်ဘယေနေဘူးတေကိရသကသိငိမ့်ပြီးပြီဆိုတဲ့ပုဂ္ဂိုလ်တွေဟာပူဇာရဟပဲကိရသငိမ့်ချံပြီးတဲ့ပုဂ္ဂိုလ်တွေကိုဘာလို့ရမလဲပူဇော်ရမယ်ခုလို့ memory နော် memory ရဲ့ monument ဒီလိုသူတော်ကောင်းတွေအတွက်လောက်တာကိုဘုရားချီးကျူးတယ်အကုတော်ဘယေသူတို့မှလည်းဘေးရန်မရှိသူတို့ကြောင့်လေဘုသူ့မှာမှဘေးရန်မရှိဘူးဆိုတဲ့ပုံကိုယ်တွေအတွက်မလုပ်ရမလဲ memory လောက်ကောင်းတယ်လောက်ရမယ်ဟိုးမိဂရာဟုကသုတိမပင်းစီကဗုဒ္ဓရဲ့အယုဒ္ဓဌာပနာယာစေရီလေးပူဇော်တာနဲ့အကြောင်းပြုလို့ဘုရားကပြောအဲ့တော့မြတ်စွာဘုရားကိုယ်တော်များကဘယ်လိုကြောင့်ဒါပြောသလဲလို့ဆိုတော့အယုဒ္ဓစေရီလေးတည်ပြီးမှနောက်နှစ်အကြာကြီးကြာတော့မှဟိုတက်ကရှိလာကအဖေကြီးသင်္ခပုံနာကလိုက်ရှာတာငါသားပညာသင်သွားတယ်ပြန်မလာဘူးဗရဏသီမှာဘယ်လိုလဲလို့လိုက်ရှာတော့ပြိဿကြီးမိဂရဝုံမှာဘာပဲတွေ့လဲခင်လို့ပြောရအောင်အယိုးအိုးစီဒီလေးပဲတွေ့တော့နော်ထူပါလေးတွေ့အဲ့တော့မင်းများစုံစမ်းတော့ပိဿကဗုဒ္ဓတွေကအဖေကြီးကိုရှင်းပြတယ်မင်းသားပိဿကဗုဒ္ဓဖြစ်သွားပြီဟာသားပိဿကဗုဒ္ဓဖြစ်တာကိုဖူးမမဖူးလည်းရလေခြင်းဆိုပြီးတော့အလုံးမင်းထောင်ပေါင်းများစွာတက္ကစီလကနေခကြီးပြင်းနှင်လာတဲ့အဖေကြီးကလွန်ဆွေတတ်သားပြီးတော့သားရဲ့အယောဇီလေးခေါင်းနဲ့တိုက်တက်ပြီးတော့ငိုလိုက်တာအဲ့တော့အဖေရောက်တဲ့အချိန်မှာသားရဲ့အယိုးစီဒီကလည်းပြိုးနေပြီတဲ့နော်ချုံနေနွယ်ရီတက်
နေ့လဲနေနေကြာသွားတယ်လို့ထင်တယ်ဆောင်းလို့တဲ့ဒီ construction material တွေကလည်းပဲเนาะမြေကြီးနဲ့မြေကြီးမှောက်နဲ့ရှင်းသရွနဲ့ထုံးနဲ့ဒီလိုဆောက်တာဖြစ်တယ်ဒီနေ့ခေတ်လို့ခုနကဟာလာအလူပေးတဲ့နေရာမှာကြားလိုက်တဲ့ဘီလမီတဲ့တန်ချောင်းအဲ့ဒါမျိုးသားပါရင်တော့ဘယ်ပြိုမလဲဗျာအဖေကြီးခေါင်းနဲ့တိုက်ပြီးတော့ငိုယုံမရှိမှပြိုတော့မပြိုအဲ့ဒါပြိုကျနေတဲ့အယောအိုစီရီတနည်းဓာတုထူပါကိုအဖေကဥကောင်းနဲ့တိုက်တိုက်ပြီးတော့ငိုပြီးတော့မှကဲဟေးသားပင်ဖြစ်လင်ကစားပိစေကဗုဒ္ဓနော်ဘာဖြစ်သွားပြီလဲဆိုခုနကပြောခဲ့တဲ့ဒေသနာတိုင်းပဲဘောကပရိဒေဝကိုလွန်မြောက်ပြီးပြီဘေးဒုက္ခမရမြကိုလည်းပဲလွန်မြောက်ပြီးပြီဒီတော့ပပင်္စတရားတွေကိုလည်းပဲဖယ်ရှားပြီးပြီအဲဒါကြောင့်မို့လို့ခိတိသာကင်သရှင်းတဲ့သူမြတ်တယောက်ရဲ့အယုဒ္ဓသာပနာရာဒီစီရီကိုငါပြင်းမယ်ဆိုပြီးတော့တားရဲ့အယုဒ္ဓစီရီကိုအဖေကပြန်သူလည်းပဲဟိုတက္ကရှိလာကနေဗာရဏသီရောက်လာတော့အပေါင်းဖို့မိတ်ဆွေပဲရှိဒီလိုပဲအဲဒါရှင်လေးဒီသဲကလေးဒီမေဒီမှုန့်လေးတွေနဲ့ဒီလိုပဲပြင်ရတာဖြစ်မှာပေါ့ပြုံနေတဲ့ဇေဒီလေးပြင်ဒါတို့လိုချွတ်ရင်တော့ renovation ပေါ့နော်အဟောင်းပြင်ဒါဘုရားချီးမွမ်းတာအဲ့ဒီအဟောင်းလေးပြင်ဆင်လို့ပြီးတော့မှထုံးတော့တယ်အဲ့ဒါတောင်ကုန်းမှာဇေဒီလေးထုံးလေးဖိုးပေးလေးနဲ့ပူရတော့ပို့ပြီးတော့သူကြီးနိုးအဲ့တော့မှစေတီရေပြင်မှာသဲကလေးခင်သဲပြူလေးခင်ဝဏပုပ္ပလို့ခေါ်တယ်တော့အရင်ပန်းလေးတွေခိုးပြီးတော့စေတီရေပြင်ကျဲပြီးတော့ပန်းလေးပူဆောင်စေတီလေးထီးတင်ညင်လိုက်တာဘယ်လိုမလဲထီးသူကဧည့်သည်ပါရဏသီပဲသွားပဲလာမှမသိတော့တဲကစီလာကလာတော့ကသူဆောင်းလာခဲ့တဲ့ဖဲဒီအစုပ်ကလေးမင်းနှစ်ထောင်လောက်လာခဲ့ရတော့ဒီလေးလေးဟောင်းဆွေးအဲ့ဒီဒီစောက်ကလေးကိုဇေဒီပေါ်မှာတင်ပြီးတော့ထီးတင်ပန်းတင်သဲပြုခင်းတော်ပန်းလေးတွေနဲ့အဲ့ဒီဇေဒီအဟောင်းလေးကိုပြင်ခဲ့တဲ့ကိစ္စအဲ့ဒါကိုပြန်ပြီးမြတ်စွာဘုရားကသံဃာတော်တွေကိုပြောပြနေတာဟိုတုန်းကကွာတဲ့သာပိစေကဗုဒ္ဓရဲ့အယိုးအိုးဇေဒီလေးကိုပြုပြင်ပါသေးမွန်မှန်ပြီးတော့ထုံးကလေးသုံးလို့သဲပြုခင်းလို့ရာသမကာလို့တောပန်းလေးတွေနဲ့ပူသောဆောင်းလာခဲ့တဲ့ခြေဟောင်းလေးနဲ့တင်းလှူခဲ့တဲ့အဖေသင်္ခပုံနာကြီးဆိုတာတခြားမဟုတ်ဘူးငါဘုရားပဲကွာအဲဒါကြောင့်သူတော်ကောင်းတို့ရဲ့အထိတ်မှဒါမေမိုရီယံမိုးညွှန်းမင်းတွေကိုဒီလိုတန်ဖိုးထားတယ်ဒီကောငါဘုရားလုခဲ့ဘူးလေဒီလိုကိုရှမ်းချပါပါခက်ခက်ခဲခဲငါဖျားကိုယ်တည်းဒုက္ခရအဲဒီလိုဆောင်ရွက်ခြင်းရာကျိုးကျေးဇူးဘလောက်ကြီးသလဲလို့မေးရင်တော့ငါအတိုင်းတာနဲ့မပြောနိုင်ဘူးဆိုပြီးတော့သံဃာအစည်းအဝေးမှာဒီဒေသနာပြောပါတယ်ဒေတာတိပေပူဇရာတော်နိဗ္ဗုဒ္ဓီအကုတောပယိနတကပုံညာသင်္ခတောဣမေတ္တမပိကိနသိဒေတာတိသေတို့သောသဘောရှိသောကိလေသာခသိဉ္ဇိတော်မူကြပြီးသောပပိသတရားသုံးပါးကိုလွန်မြောက်တော်မူကြကုန်ပြီးသောသောကပရိဒေဝါကိုချုပ်ငင်းစေတော်မူကြကုန်ပြီးသောသန္တရာချဲ့တဲ့တရားတွေကိုချုပ်တော်မူကြကုန်ပြီးသောဘေးရန်ခသိဉ္ဇိတော်မူကြပြီးသောသူလည်းဘေးရန်မရှိသူတစ်ပါးလည်းဘေးရန်မပြုတဲ့ဒေတာတိသေတို့သောသဘောရှိတဲ့ငါသာသူတိမကဲ့သို့သောပုဂ္ဂိုလ်အပေါင်းတို့ကိုပုဂ္ဂိုလ်တို့ရရှိအကြံယုဒ္ဓထာပနာညာစီရီတော်များကိုဘုဇရာတော်ပူဇော်တဲ့ပုဂ္ဂိုလ်တွေမှပုံညာပုံညာပါလာကောင်းမှုနဲ့ကောင်းမှုရဲ့ကျိုးဟိုက်ဣတကံဤမြရှိတယ်ရဲ့လို့ဤမြရှိတယ်ရဲ့လို့ကိနာစီပဲသူကမြတေဃာတောင်တိုင်းတားရိပ်တွေ့ခြင်းကနတ်တေဃာမတတ်နိုင်အောင်များလာပြီတယ်ရဲ့လို့သဒ္ဒနလူတို့ဆရာပြားခြင်းကိုရောမြသည်ဝါစာကရုဏာရှိရှုဟောပြတော်မူခဲ့ပါပေသည်
လောတင်လက်ထက်တဲ့လောက်အပ်တဲ့ကောင်းမှုတစ်ခုရှေးသူဟောင်းများလွတ်ခဲ့တဲ့ကောင်းမှုတစ်ခုရှေးသူဟောင်းဆိုတော့ဘယ်လောက်တော့ဟောင်းနေ့2500မကဘူးနေ့2500ရဲ့ဟိုးပဲဘုရားမပွင့်ခင်ကတဲ့ဘုရားကိုယ်တိုင်လွတ်ခဲ့တဲ့ဒီလိုကောင်းမှုမျိုးဒီကနေ့ဒီကဝတိစောပြည့်ရဲ့တပည့်တရားဓမ္မတွေဒီကောင်းမှုပြုတ်ခွင့်ရတာဟာနော်ဘုရားရှင်မနဲ့ကောင်းမှုရည်တက်လို့မရနယ်လမ်းအကျိုးကြီးမားတဲ့ကောင်းမှုဒီကောင်းအနေနဲ့ပြောရင်တော့ National Heritage အမျိုးသားပိုင်းဒီ Memorial Monument တွေကိုထိန်းသိမ်းဆောင်ရှားတဲ့လုပ်ငန်းဟာ Preservation of National Dignity and National Value အမျိုးသားတွေရဲ့ဂုဏ်အမျိုးသားတို့ရဲ့တန်တူပြည်သားလူများတို့ရဲ့ဂုဏ်သိက္ခာတန်တူပြည်သားလူများတို့ရဲ့တန်ဖိုးကိုထိမ့်သိမ်းဆောင်ရှောက်ခြင်းဖြစ်ပါတယ်အဲဒါကြောင့်အားလုံးကိုဘုန်းကြီးတို့ congratulation ပါလို့ပြောပြီးတော့ရည်ရွယ်ချောင်း